ဆက်သွားတော့RFA ပြည်သက်များရှင်လန်းချမ်းမြေကြပါလားခင်ဗျာအဒီဘတ်ဒီမိုကရေစီခီးကျမ်းတဲ့ဒေါအောင်ဆန်းစုကြည်အစီအစဉ်ကိုကျွန်တော်စတင်ပြစေကျွန်တော်အရင်ဆုံးမိခဲ့တဲ့မိကွန်ကတော့ကုလသမဂ္ဂလူ့အခွင့်အရေးအထူးကိုယ်စားလှယ်မစ္စတာကင်တာနာရဲ့ကားကိုမိဒီလာမှာစက်ကွေးအနီးညာကရပ်တန့်ပြီးထုနဲ့ရိုက်ပုတ်ခဲ့ကြတဲ့လောက်ရကိုဒေါအောင်ဆန်းစုကြည်ဘယ်လိုမြင်ပါသလဲခင်ဗျာလ
Mr. Kendana le thu ya lu pyo de naw tchoe chima lo mait thi la ni bro ya de tin ya elu thu ya ba de lu pyo de ni da myo ga lo lo la a pu paw sa pe chin ne so ne yoe yoe pe lu ya ba de Mr. Kendana o dai ya ma pe chan lu shi lu shin daw ma UNDP ya ni bro pe lu ya la bo a lo di ha ga lo ga ya kan shin ya Mr. Kendana bo Mr. Kendana jin na la aw no phie shin jet pe ya ma paw chano set bi me ga da ga lo di ဘာသာရေးနဲ့ပတ်သက်ဆက်နွယ်တဲ့အဓိကရင်းတွေဖြစ်ပေါ်နေတာကိုအာဏာပိုင်အဖွဲ့အစည်းတွေကထိထိရောက်ရောက်မကင်နွယ်ဘူးလို့နိုင်ငံတကာအတိုင်းအဝန်ကဝေဖန်နေတာတွေရှိပါတယ်။ဒီဘာသာရေးလူမျိုးရေးပြဿနာတွေကြောင့်မြန်မာပြည်ရဲ့ပြုပြင်ပြောင်းလဲရေးလုပ်ငန်းစဉ်တွေကိုထိခိုက်နိုင်တယ်လို့လည်းပြောကြပါတယ်ခင်ဗျာ။ဒီပြဿနာတွေကိုဒီမိုကရေစီမလိုလားတဲ့သူတွေကအစီအစဉ်ရှိရှိဖန်တီးနေတယ်ဆိုတာမျိုးလည်းပြောကြတာရှိပါတယ်။ဒေါအောင်ဆန်းစုကြည်အနေနဲ့ဘယ်လိုမြင်ပါသလဲခင်ဗျာ။မနော်အဲ့အမြဲပဲစရည်ရပြောခဲ့တာပဲဥပဒေစိုးမိုးရေးမရှိလို့ရှိလို့ရှင်တော့ဒီမိုကရေစီဖြစ်စဉ်ကိုထိခိုက်မှုတွေရှိမယ်ဆိုတာဒါဘာပြဿနာပဲဖြစ်ဖြစ်ပေါ့နော်ဘာသာရေးလူမှုရေးပြဿနာပဲဖြစ်ဖြစ်တခြားပြဿနာပဲဖြစ်ဖြစ်ဥပဒေစိုးမိုးရေးကိုထိခိုက်လာပြီဆိုလို့ရှင်တော့ဒီမိုကရေစီပြုပြင်ပြောင်းလဲရေးကိုပါထိခိုက်လာတာပေါ့အခုလိုဘာသာရေးအတ္တိကယုံတွေဖြစ်နေချိန်မှာပဲဝင်ကြီးချုပ်ဟောင်းဦးနုလက်ထက်ကဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာအဖြစ်သတ်မှတ်ခဲ့တဲ့နေ့ကိုထူးထူးခြားခြားဒီနှစ်ကြမှာနိုင်ငံတော်ဘာသာနေ့ဆိုပြီးအခမ်းအနားကျင်းပတာတွေရှိပါတယ်ဒီလိုလောက်ရတွေဟာလက်ရှိအခြေအနေတကူပိုပြီးရှုပ်ထွေးမသွားနိုင်ဘူးလားခင်ဗျာရှုပ်မထွေးအောင်လို့တော့ဝိုင်းပြီးတော့လုပ်အောင်မှာပေါ့တချို့ကလည်းဒါတမင်ရှုပ်ထွေးခြင်းလို့လှုပ်ထားလို့ဆဆွဲတဲ့လူတွေလည်းရှိတာပေါ့ဒါပေမဲ့ဒီဘက်ကနေပဲအများကြီးလို့မဖြစ်ဘူးပေါ့နော်ရှုပ်ထွေးခြင်းလို့လှုပ်ထားတော့မဟုတ်ဘူးဒါပေမဲ့ဒီလိုလှုပ်လိုက်လို့အမြင်တွေကတမျိုးဖြစ်သွားလို့ရှိလို့ရှင်တော့ရှုပ်ထွေးနိုင်တယ်အဲ့တော့အားလုံးကတော့သတိနဲ့ရှင်ကျင်ပြီးတော့လောက်အောင်ပါ။နောက်ထပ်ကျွန်တော်မေးခဲ့တဲ့မေးခွန်းတစ်ခုကတော့ဖွဲ့စည်းပုံအခြေခံဥပဒေကိစ္စပါ။ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်လွှတ်တော်နဲ့အစိုးရကစောင့်ရွက်နေတာတွေဟာတိတ်ပြီးနှေးကွေးတယ်လို့ဝေဖန်ကြပါတယ်။ဒေါအောင်ဆန်းစုကြည်ကရောဘယ်လိုမြင်ပါလဲခင်ဗျာ။မဟုတ်ဘူး၊မြန်လေးကောင်းတယ်လို့ဒီလိုပဲယုံကြည်တာပဲ။အဲ့တော့အများဆုံးဖြစ်အောင်လို့တော့စူးစမ်းကျင်တာပေါ့။အဲ့တော့လွှတ်တော်ထဲမှာဆိုလို့ရှိရင်ဒီကော်မတီထဲမှာလည်းမတို့ကိုယ်စားလှယ်တွေကတော့ပါတယ်။အဲ့ဒီကတော့ကိုယ်စားလှယ်တွေကလည်းတတ်နိုင်သွားတော့အများဆုံးဖြစ်အောင်လို့ကြိုးစားမှာပေါ့။တချို့ကြတော့လေဒီကော်မတီကနေပြီးတော့အစည်းအခမ်းစာကိုဒီဇင်ဘာမှာတွင်းရမယ်ဆိုတော့မြန်လွန်းနေတော့ပြောတဲ့လူတွေရှိပါသေးတယ်။ဒါပေမဲ့မတို့ကတော့မြန်လွန်းနေလို့မထင်ပါဘူး။ဒီနှစ်ကမဟုတ်ရင်ဒီဇင်ဘာမှာတွင်းရမယ်လို့ပြောတာတော့ဒါမှန်တဲ့ဆုံးဖြတ်ချက်လို့တော့မထင်ဘူးလေ။အဲတိုင်းသားအဖွဲ့အစည်းတချို့ကတော့ဖွဲ့စည်းပုံကိုပြင်ဆင်ရေးအစားအစ်စ်ကိုဆွဲဖို့ပြောနေကြပါတယ်။အဲ့ဒီအယူအဆကိုကိုဘယ်လိုမြင်ပါလဲခင်ဗျာ။တော်တော်များများကတော့ဒီလိုပဲအယူအကြည့်ရှိပါတယ်ဒီပွဲစည်းပုံတစ်ခုလုံးကနေပြီးတော့ပြန်ပြီးတော့ပြင်ရမယ်ပေါ့နော်ဟိုဟိုညာဒီညာပြင်လို့တွေမဖြစ်ဘူးဆိုတော့ပြောတဲ့လူတွေလည်းရှိပါတယ်။ဒါမျိုးတစ်ဖက်ကကြည့်ကြမလဲလက်တွေ့ကြဘယ်လိုလုပ်မလဲဆိုတာစဉ်းစားအောင်ပါပေါ့နော်။ဒီပွဲစည်းပုံရဥပဒေတစ်ခုလုံးကိုအစ်စ်ပြန်စားထိုးပေးဖို့ဆိုတာဟာဘယ်လိုလုပ်မလဲဆိုတဲ့ပုံစံကိုတော့ဘယ်လိုမှမပြောကြဘူး။လုပ်တင်နေဆိုလို့ရှိရင်ဘယ်လိုပုံစံနဲ့လုတ်ဖို့ကောင်းမလဲဆိုတာကတခါတည်းအကြံပြုလို့ရှိလို့ရှင်ပို့ပြီးရှင်းနေမယ်လို့ထင်ပါတယ်ပြည်တော်စုလွှတ်တော်နဲ့နိုင်ငံတော်သမ္မတအကြာပေးပို့လိုက်တဲ့တဝင်းလွှာတွေကိုလွှတ်တော်ကိုယ်စားလှယ်တွေမသိရခင်မှာနိုင်ငံပိုင်သတင်းစာတွေမှာဖော်ပြတာကြောင့်ပြည်သူတွေအနေနဲ့လွှတ်တော်အပေါ်အထင်လွဲနိုင်တယ်လို့ဦးနန္ဒကျော်သားကပြောခဲ့ပါတယ်ဒီအချက်ကိုဒေါအောင်ဆန်းစုကြည်ဘယ်လိုမြင်ပါသလဲလို့ကျွန်တော်မေးခဲ့ပါတယ်ခင်ဗျာတကယ်တော့ဒီတဝင်းလွှာတွေကလွတ်တော်အတွက်တဝင်းလွှာဆိုတာလွတ်တော်ကအရင်ဆုံးသိရမှာပေါ့ပြင်ရမသိခြင်းသမရကနေပြီးတော့လွတ်တော်ကိုပို့တဲ့တဝင်းလွှာမဟုတ်ခင်နဲ့လွတ်တော်ကနေသမရကိုပို့တဲ့တဝင်းလွှာဆိုလို့ရှိရင်လေသမရမသိခြင်းအပြင်ကသိတယ်ဆိုလို့ရှိရင်တော့ဒါကမသိတော့ဘူးပေါ့ဒီအတိုင်းပဲပေါ့ဘယ်သူပဲဖြစ်ဖြစ်စာကိုလိမ့်မှုလိုက်တဲ့အဖွဲ့အစည်းကမသိခြင်းပြင်ပကသိတယ်ဆိုတော့ဒါကတော့မသိတော့ဘူးလို့မှထင်ပါတယ်မြန်မာနိုင်ငံမှာအလုတ်သမားတွေရဲ့အနေဆုံးလောက်ခလာစာကိုတတ်မှတ်ဖို့အတွက်အခုဆောင်ရွက်နေတာရှိပါတယ်။အတိုင်းမဲ့လဲအလုတ်သမားတွေလောက်ကင်နေကြတဲ့ဂန္ဓာအလိုက်ကွဲပြားမယ်လို့ကြားရပါတယ်။တကယ်တော့ဘယ်လိုအလုတ်မျိုးကိုပဲလုတ်လို့အနေဆုံးလောက်ခဒါမှမဟုတ်လာစာဆိုတာကတော့အားလုံးအတူတူမဖြစ်သင့်ဘူးလားခင်ဗျာ။ဟုတ်တကယ်တော့အနေဆုံးလာစာဆိုတာတော့တစ်ခုတည်းရှိရမှာပေါ့နော်။အဲ့ဒီအနေဆုံးလာစာပေါ်မှာအခြေခံပြီးတော့
ဟုတ်အနေဆုံးလာစားနဲ့ပဲတူမယ်အဲ့တော့အနေဆုံးလာစားဆိုပြီးတတ်မှတ်ထားတာဘယ်လိုမှဒီအောင်မကြအောင်ဆိုတာဒါတော့မှသဘောကျတယ်အဲ့ဒီပေါ်ကနေပြီးတော့မှဟိုသူကန္တာနဲ့သူညင်ကြံတယ်လို့မြင်သွားတာပေါ့ပြီးခဲ့တဲ့ရပိုင်အတွင်းမှာရှေလေးလုံးကျင်းပရေးတရင်သာရှင်လင်းပွဲကိုတွားရောက်တက်ခဲ့တဲ့လေရန်ပြဆရာမတူကိုခွင့်မဲ့ပြက်ကွက်မှုနဲ့ပထမအလုပ်ကအရမအငြိမ်းစားပေးလိုက်ပါတယ်နောက
ဒီလိုဖြစ်ရတယ်မျိုးอ่ะဆုံးခဲ့ဘူးလေအဲ့တော့ဒါဘယ်လိုဖြစ်တာလဲဒီကိစ္စတစ်ခုရဲ့နဲ့ဖြစ်တာလားဘယ်လိုပုံစံနဲ့ဖြစ်တာလဲဆိုတော့ဒီလိုချက်ချင်းစစ်စစ်လေ့လာမှာပါဥပဒေစိုးမိုးရေးဘက်ကနေပြီးတော့လုပ်တယ်ဆိုတာဟာဟိုဘက်ဒီဘက်ခိုင်လုံတဲ့တည်တည်ရှိပြီးမှအဲ့လိုအခြေအနေရှိတယ်ဆိုတော့ငါတို့ကထုတ်ပြန်မရတာပါဟိုဘက်ဆိုတာဘုချုံမှုပိုင်းဆိုင်ရာပေါ
ပါအားလုံးရှင်လန်းချမ်းမြေကြပါစေခင်ဗျာ